ကျန်းဝင်စည်းနှုန်းတွေတက်နေတာကြောင့်ဗန်းစည်းမြို့မှာလည်းအခုတစ်ပတ်အတွင်း73စီဈေးတွေအနည်းငယ်တက်လာပါတယ်။ဈေးနှုန်းတွေကပုံမှန်ဈေးထက် 10-15 ကျပ်ခန့်တက်လာတာဖြစ်ပါတယ်။ဒီနေ့73စီဈေးနှုန်းတွေက95တလီတာကို920ကျပ် 92 တလီတာကို830ကျပ်ဒီဇယ်တလီတာကို990နဲ့800ကျပ်ကြားရှိပါတယ်။ပရီမီယံကတော့820ကျပ်ရှိပါတယ်။ဈေးမလာကြဘူးတော့ဆွတ်ဆွတ်နေတယ်ဆွတ်ဆွတ်ရီဟာဒီနေ့ကချက်နှစ်ဆဈေးတက်လာတယ်လို့ဒီနေ့ဈေးကနေပြလာပါတယ်အခုချိန်မှာငဏီတူเจ้าနဲ့အာပြေเจ้าချိန်ဖြစ်ပြီးအခုလိုပေါ်ရမယ့်အချိန်မှာတောင်ဈေးတွေတက်နေတာဖြစ်ပါတယ်အခုလိုတက်နေတာဟာရာသီဥတုเจ้าလေးပါသလိုအဖက်ဖက်ကဈေးတွေတက်နေတာကြောင့်ရန်သားသွားတဲ့လုပ်ငန်းရှင်တွေရှိနေပါတယ်ငဏီတူဆိုအခုပေါင်ဈေး8000ကျပ်ရှိပါတယ်အရင်က9000ပတ်ချာလဲပဲရှိခဲ့တာဖြစ်ပါတယ်အာဘဲကြောင့်ဈေးဟာမနစ်နွေရာသီက9000ကျပ်သာရှိခဲ့ပြီးလက်ရှိမှာ10000ကျပ်ထိဖြစ်နေပါတယ်။ငပုတ်တင်ကြောက်ဆိုရင်အရင်က4000ကနေအခု6000ဖြစ်နေပါပြီ။ဒီငုံဈေးကိုတတိဝလန်နဲ့ဟင်းတီဟင်းရက်တွေဝင်ရောက်မှုဟာအရင်နှစ်ခါထက်20ရာခိုင်နှုန်းကျဆင်းသွားပါတယ်။ဒီနှစ်မှာရာသီဥတုကြောင့်အပြည့်အစည်းများပြီးကုန်ဝင်ထက်နေတာဖြစ်ပါတယ်။ဒါပြင်တခြားဈေးတွေကလည်းခွဲပို့နေရတာတွေကြောင့်လည်းဖြစ်ပါတယ်။အရင်ကကားတစ်စီးမှာအိတ်40လောက်ပါရင်အခု25အိတ်လောက်တာပါတော့တာဖြစ်ပါတယ်။လက်ရှိမှာကျဟင်းငါးသီး၊ဘူးသီး၊ချင်မောင်ရွက်၊တခွားသီးတွေသာလက်တလုံးဝင်ရောက်နေတယ်လို့သိရပါတယ်။ဖြီးပကိုရခိုင်နှုံးပြစ်တင်ပို့နေတဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေကိုအခောက်ခွန်ကင်းလွတ်ခွေသို့မဟုတ်သက်တာခွင့်လျှောက်ထားနိုင်တယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကဒီကနေ့မှထုတ်ပြန်ကြေညာလိုက်ပါတယ်။မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဟာဥပဒေပုံမှန်တရားခါခွေအရာလုပ်ပိုင်ခွင့်တွေကိုကျင့်သုံးနေတာဖြစ်ပါတယ်။လက်ရှိမှာတော့ရင်းနှီးမြှုပ်နှံသူတွေကပြည်တွင်းမှာထုတ်လုပ်ပြီးထွက်ရှိလာတဲ့ကုန်ကြောပစ္စည်းတွေနဲ့တစ်စိတ်တစ်ပိုင်းကုန်ကြောထုတ်ကုန်တွေကိုပြည်တွင်းဈေးကမှရောင်းချခြင်းမပြုဘဲပြည်ပကိုယာနှုန်းပြစ်တင်ပို့တဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေထံရောင်းချပါကပြည်ပတို့ယာနှုန်းပြစ်တင်ပို့တဲ့လုပ်ငန်းတွေဖြစ်သတ်မှတ်လိုက်တာဖြစ်ပါတယ်။ဒါကြောင့်ရင်းနှီးမြှုပ်နှံမှုဥပဒေပုံမှန်89ခါခွေနဲ့အညီဒီကိစ္စမှာအကောက်ခွန်ကင်းလွတ်ခွေသို့မဟုတ်သက်တာခွင့်လျှောက်ထားနိုင်ကြောင်းကြေညာလိုက်တာဖြစ်ပါတယ်။